စစ်အာဏာရှင်စနစ်စိုးကိုတော်လှန်ရင်းအညာဒေသတိုက်ပွဲများအတွင်းမှာနိုင်ငံစစ်စိုးကြောင့် PDF တပ်ဖွဲ့အညာဒေသတခွဲမှာရဲဘော်အောင်ချင်းကြာဆုံးခဲ့2024ခုနှစ်အောက်တိုဘာလ5ရက်နေ့မှာစစ်အာဏာရှင်စနစ်စိုးကိုတော်လှန်ရင်းနိုင်ငံတော်ဝင်ထမ်းဆောင်ကမြင့်မြတ်စွာအသက်ပေးလူသွားခဲ့သော96 Soldier PDF အညာဒေသတခွဲမှရဲဘော်အောင်တင်းရဲ့ဇာပနာခန်းနာကိုကျင်းပပြုလုပ်ပေးခဲ့ကြပါတယ်။ရဲဘော်အောင်တင်းဟာအညာဒေသတိုက်ပွဲများအတွင်းဖက်ဆစ်စစ်ကောင်စီကိုတွန်းလှန်တိုက်ခိုက်ရင်းမြင့်မြတ်စွာအသက်ပေးလူကြဆုံးသွားခဲ့ရတာလည်းဖြစ်ပါတယ်။ရဲဘော်အောင်တင်းရဲ့ရဲဘော်ရဲဘက်တူးကလည်းညီလေးအညာကိုရောက်မှส่งเป็ดจ๋าละเว้ยขี้ฤใจพ้วยฤจ้ามาตู้กูจี้หินปิ้งหนีแต่เญีเลยอะคูแลอะกางซงยินสั่นตั้วเลยลุลุลาเยตูนี่สีก็ตีอ่ะบาเรมินตั่วกုံอยู่เลยญีเลยมะตีไหนเก้เดกริฤอะเต่อซอรี่บากวาเยบออองดินฮาอัญญาธีดาใจพ้วยเมียอะถั่วมายูยูจุนจุนใจพ้วยวินยินနောက်ဆုံးအချိန်ကြီးခုခံတိုက်ပွဲဝင်သွားသူလည်းဖြစ်ပါလေ။ရဲဘော်အောင်တင်းရဲ့ရုပ်အလောင်းကိုတပ်ဖွဲ့ကပြန်မရခဲ့ပေမဲ့သူရဲ့အလောင်းမပါတဲ့အုတ်ဂူလေးကိုပြုလုပ်ပေးပြီးမှတ်တမ်းတင်ထားပါဗျ။မင်းကိုနောက်ဆုံးပေးနိုင်တာအမိန်ပြန်ရန်စာတစ်စောင်နဲ့ဆေးရောက်တဲ့တိုင်းဖက်ချမ်းတလိတာပေးနိုင်ခဲ့တယ်။ငါကအောင်တင်းမင်းကတော့တာဝန်တွေပြီးခဲ့ပါပြီ။ဒီစနစ်စိုးအောက်ကငရဲနိုင်ငံတော်ကနေမင်းလွမြောက်သွားခဲ့ပြီ။မင်းပေးဆက်ခဲ့တဲ့အသက်နဲ့ခန္ဓာကိုယ်တွေအတွက်ငါတို့ကြံရှိနေတဲ့ရဲဘော်ရဲဘက်တွေကတက်ရှင်နေသည့်ကာလပတ်လုံးဒီဖက်စစ်ဆေးအာဏာရှင်စနစ်ချုပ်ငြင်းသွားသည့်အထိတိုက်ပွဲဝင်သွားပါမယ်လို့ဂတိတစာပြုလိုက်ရပါတယ်။ဝန်ထဲစီအကောင်းဆုံးကတပွဲမှာပေးရတဲ့တာဝန်တွေကိုရွရွချွန်ချွန်တိုက်ပွဲဝင်ပေးဆက်ခဲ့ရင်နောက်ဆုံးကြဆုံးသွားတဲ့အချိန်မှာတော့ရုပ်လောင်းတော်ပြန်မရခဲ့တာရင်သာစရာကောင်းလွန်လာပါလေညီလေးလူငယ်လေးဟာတိုင်းပြည်ရဲ့အနာဂတ်သားကောင်းရတနာတွေဖြစ်ပါလေလူငယ်လေးပြီးတဲ့အသက်နဲ့နာဂတ်တိုင်းပြည်ကိုတည်ဆောက်ရမှာရင်းနှစ်စရာကောင်းလွန်လာပါလေလူငယ်လေးပြီးတဲ့အနာဂတ်တိုင်းပြည်ကိုကျွန်တော်တို့ကောင်းမွန်စွာတန်ဖိုးထားကြဖို့လိုအပ်ပါလေရဲဝရီရဲ့အသက်တွေခန္ဓာကိုယ်တွေပြည်သူတွေရဲ့အိုးအိမ်စည်းစိမ်တွေအသက်တွေကိုဖေးဆက်ခဲ့ရပြီးရရှိခဲ့တဲ့တော်လှန်ရေးကိုကျွန်တော်တို့တန်ဖိုးထားကြဖို့လိုအပ်ပါတယ်။တန်ဖိုးရှိတဲ့အသက်တွေကိုမဆုံးရှုံးရဖို့လည်းကျွန်တော်တို့တော်လှန်ရေးမှာနေ့ရက်တိုင်းပါဝင်နေကြဖို့လိုအပ်ပါတယ်။ချာဆုံးသွားခဲ့တဲ့သူရဲ့ကောင်းတွေတို့ကျွန်တော်တို့ဘယ်တော့မှမေ့မသွားကြဖို့လိုအပ်ပါတယ်။ဖက်စစ်ဆေးရနာရှင်စနစ်ကိုအဖိနှိတ်ခံပြည်သူနဲ့အတူတရားရဲ့ဘက်ကနေလက်နက်ကိုင်တော်လှန်ရေးမိမက်စွာအသက်ပေးလူချာဆုံးသွားခဲ့ရတဲ့96 Soldier PDF အညာဒေသတခွဲမှရဲဘော်အောင်ရင်အားကျွန်တော်တို့ support PDF မြန်မာမှာလည်းအလေးအနပြုမှတ်တမ်းတင်လိုက်ရပါတယ်။ရဲဘော်ရဲ့စွန့်လွတ်နှင်နာခံပေးဆက်ခဲ့ရမှုတွေအတွက်ကျွန်တော်တို့အားလုံးနဲ့တူဒီຫນွေဦးတော်လိုင်းတမိုင်းကဘယ်တော့မှမေ့သွားလိမ့်မယ်မဟုတ်ပါ။ကြာဆုံးခဲ့ရတဲ့ညီလေးရဲဘော်အောင်တင်ကောင်းရာသူပတိလာပါစေ။မင်းမြတ်စွာကြဆုံးခဲ့ရတဲ့သူရဲကောင်းအာဇာနည်တွေကိုမှတ်တမ်းတင်ကပီးမော်ကွန်ထိုးနေရခြင်းဟာမြမတွင်ဦးတော်လန်ဟေးမှာရဲဘော်ရီရဲ့အသက်တွေဘဝတွေအိမ်မက်တွေကိုစွန့်လွတ်ပေးဆက်ခဲ့ရပြီးတိုက်ယူခဲ့ရကြောင်းတမိုင်းရဲ့စာမျက်နှာတွေမှာမှတ်တမ်းတင်ထားခြင်းလိုပဲဖြစ်ပါတယ်။ကြဆုံးခဲ့ရတဲ့သူရဲကောင်းတွေကိုဘယ်တော့မှမမေ့ပါနဲ့မြန်မာနိုင်ငံရဲ့ရဲမှာ Federal Democracy နိုင်ငံပေါ်ထွန်းလာရဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားတဲ့ဘက်ကနေလက်နက်ကင်ရွေပဲဖြစ်စီလက်နက်မကင်ရွေပဲဖြစ်စီတိုက်ပွဲဝင်နေကြတယ်ပြည်သူကာကွယ်ရေးဘော်များအတွက်ထောက်ဖို့ပြည်သူများအနေနဲ့ရရနေရာတွေကနေအုတ်တချက်တဲတပွင့်အနေနဲ့အမြဲမပြတ်ပါဝင်နေရဖို့ကိုလည်းစပုတ် PDF ညီမကတိုက်တွန်းလိုက်ရပါတယ်အရေးတော်ပုံအောင်ရမည်